ကဲအားလုံးပဲမင်္ဂလာပါပြန်ကြိုဆိုလိုက်ပါတယ်ကိုတို့ဒီနေ့ရောက်တဲ့နေရာအရန်ဆန်းတယ်ဘာလဲဆိုတော့ဒီဒါဗျာဒီနေ့ vlog ကလည်းရှင်းရှင်းပြောရင် channel နဲ့ပတ်သက်တဲ့ vlog ပဲ channel ဆိုတော့ကိုတို့ဒီ my channel တော့ကဒီကြည့်တဲ့လူတွေဆိုတော့ဝါသနာရှင်တွေအတွက်ပေါ့နော်ဒီနေ့ကဘာလဲဆိုတော့မျိုးရင်းငါးတွေကိုပေါ့အဓိကဗမာဝယ်လို့ရမလဲဆိုတာတချို့လာမေးကြရကိုဆိုဗမာမျိုးရင်းငါးတွေဗမာဝယ်လို့ရလဲဘာညာပေါ့ဆိုတော့ဒီအခုရောက်နေတဲ့နေရာကတော့ဒီအခုကြည့်ရတဲ့လူတွေအတွက်ကပေါ့နော်ရွေးချယ်တာတခုဖြစ်မယ်ထင်တယ်ဆိုတော့နောက်ပြီးမျိုးရင်းငါးတွေမဟုတ်ဒီမှာ import တွေဖြစ်တဲ့ဒီကျွန်တော်တို့ဒီလူတိုင်းကြိုက်တဲ့ GC ပေါ့ပြီးလို့ရှိရင်ဒီ Steward ဒီ Andra ကိုမြင်နေတဲ့နေရာမှာပေါ့နော်ရှိတယ်ဆိုတော့လာကြည့်လို့ရတယ်ဒါပေမဲ့ဒီမှာတခုရှိတာလက်လီတော့မရအောင်ပေါ့နော်လက်ကားသီးတယ်မရအောင်လားဆိုတော့လိလာလို့ရအောင်တော့လာကြည့်လို့ရတာပေါ့နော်ဆိုတော့ဘာရှိလဲပေါ့အကြည့်ကြမယ်ဟုတ်မင်္ဂလာပါ ဟုတ်အခုမင်္ဂလာပါဗျကိုဆိုတော့ ဒီမှာကျွန်တော်ကဗျာကိုစီမှာဒါမျိုးရင်းလဲစုံနေအဓိကတော့မျိုးရင်းစုံတာเนาะကို import တွေလည်းအခုရောက်တယ်ဆိုတော့ကျွန်တော်နည်းနည်းပါဒါ access စုတာကျွန်တော်အကွာလဲ invite လုပ်တာကြာပြီကျွန်တော်ကကိုယ်နဲ့ chain နေရကြာပြီ ဟုတ်ပါတယ်ကိုမှဆိုဟုတ်တယ် ကိုယ် chain နေရကြာပြီပွဲမှာကလေးကเนาะကျွန်တော် ဟုတ်တယ်နှစ်ပွဲရှိတွေ့တယ်ဟုတ်တယ်အခုမှကိုဒီမှာဆိုရင်ကျွန်တော်တခုသိချင်တာပေါ့အကွာဒီလက်ကအဓိကရောနာပေါ့ ဟုတ်တယ်ဗျကျွန်တော်လက်ကားပဲအဓိကရောင်းတာ ဒီတွေထဲမှာလက်လီလာဝယ်ခြင်းတွေရှိအောင် လက်လီကကိုကကျွန်တော်ရင်းနှီးတဲ့လောက်ပဲရောင်းပေးတာပေါ့မလားပြောရင်ဟုတ်ဆိုင်သမားတွေအဓိကထားပေးတာကျွန်တော် ဗီဒီယိုကြီးရဲ့တွေလာဝယ်လို့ရှိရင် net ပါတော့လုပ်ပေး လုပ်ပေးမယ်ဗျဟုတ်ဟုတ် ဒါကို request လုပ်ပေးလိုက်တယ် ဟုတ်ကဲ့ဗျ အခုဒီဟာ onic ဟာ onic ပါဗျဟုတ် ဒီကိုစီမှာလာလို့ရှိရင်တော့ကိုလိုမျိုးတကောင်နဲ့တကောင်ချင်းတကောင်ချင်းကန့်ပြီးတော့အလှလေးတွေရွေးထားတော့ရမှာမဟုတ်ဘူးဒီကလက်ကားသမားဆိုတော့အုပ်လိုက်ကြီးထားတာအဲ့ဒါမှကိုကဒါပညာနဲ့ဆိုင်သွားပြီနော်ကို experience နဲ့ဆိုင်တယ်ရှာတာကိုကိုကကြိုက်တာထပ်ပြီးပြေးသွားတယ်ပေါ့နော်အဲ့ဒါမျိုးဒါတော့အခုလက်ကားရောက်နေဆိုတော့ကိုလက်ကားဘယ်နှကောင်နဲ့အထက်ဆိုလက်ကားပြီးရဲ့ 10ကောင်အထက်ဗျကျွန်တော်ဟုတ် အဲ့လိုပေါ့တင်ထိစုလာဝယ်ကွာဈေးသက်တာမယ် ဟုတ်တယ်ဟုတ်တယ်10ကောင်လေးဟုတ်တယ်ဗျကိုဟုတ် အဲ့ဒါမျိုးဒီဈေးသက်တာမယ်အရင်စုလာဝယ်လိုက်ဆိုဟုတ်ပြီအခုဒီကောင် onic ဟုတ် onic ဆိုတော့အခုဒီကောင်တွေကလက်ရှိပါကိုအတိရောက်လာတဲ့ကောင်တွေလား ဟုတ်တယ်ဗျအစ်ရောက်တာမကြသေးဘူးဗျပြီးဒါအကုန်ပို့ရတော့မှလာလေလေ ကိုနေပို့ ဟုတ်ပို့ရမှာအကုန်ဆိုး ကြောင်တော့ပါ ဟုတ်အကုန်ပြခဏနဲ့ဆိုးအောင်ထားတာလေ ဒါဆိုဒီ vlog ရိုက်ပြီးမရှိတော့ဘူး မရှိတော့ဘူးဗျဟုတ် မြင်ရတယ်ဒါလည်း onic ပဲကျွန်တော်ပထမအောင်စမွေးတော့ဒီလိုကောင်မေးတာပေါ့ဟုတ်ငယ်ရဒီကနေကျွန်တော်တင်ရင်းပြောလာပြီးလက်ဆောင်ပေးနေရတယ်အဲ့ငယ်ရဆေးမိသွားတာပဲ ဒါကကျွန်တော်ဒါ onic ပဲ onic ကိုစိုက်ကြီးတာကိုဒါလည်းဆိုးအောင်ထားပြီးသား ဟိုညာကြီးပဲ ညာကြီးပဲဟုတ်အုပ်လိုက်တာဟုတ် ဟိုစိတ်တိုင်းကြရင်ဒါရွေးနိုင်တော့ကိုကောင်းတယ်ဟိုတကောင်ချင်းတော့ကန့်လာတာမျိုးမရှိဘူးပေါ့ဗျာ မရှိဘူးဗျာကို F9 ကိုတို့ကြိုက်တော့မယ်ကိုတို့ကြိုက်တော့ F9 အဖတ်နိုင်လားအဲ့ဒါကို မိုက်တယ် F9 နဲ့တော်တော်မိုက်တယ် ဟုတ်ကဲ့ဗျာဟုတ် တော်တော်မိုက်တယ်အခုနည်းနည်းပါအထွန်းလေးပါရင်တော့ share လုပ်ပေးပါအောင် ဟုတ်ကဲ့လုပ်ပြမယ်ဗျာကိုဒီမှာတော့အုပ်လိုက်ရတော့သူက200 300ပြစ်ထည့်ထားတာလို့ဟုတ် ဒီပေါ်လေးကိုလေးကျွန်တော်ပြောသလိုပဲခုနကိုယ့်ရဲ့ experience နဲ့ဆိုင်တယ်မင်းလာကြည့်လိုက်ကြိုက်တာမျိုးရှိရင်မင်းခုပါလိုက်အဲ့ဒါဟုတ်တယ်ဟိုလိုမျိုးတော့မင်းတကောင်ချင်းတော့စိတ်ရှိနေနေမြင်ရမှာမဟုတ် ကျွန်တော်လည်းရွေးပြမယ်ကိုယ်တိုင်ရွေးလာခဲ့အိမ်လာရွေးဟုတ် ဒါပဲ ဒီကောင်ကဆို red rainbow ဟုတ်တယ်ဗျဒီကောင်က red rainbow ပါကိုဟုတ် red rainbow ကိုတော့ရှားသွားတာကြာပြီနော် ဟုတ်တယ်ကို red rainbow အဲ့ကောင်ဟုတ် အောက်က GC မလား ဟုတ်အောက်ကတော့ golden gold ဗျာကိုဟုတ်ဟုတ် GC လေးတွေတော့မိုက်တယ်ကို ဟုတ် GC ဒါဆိုအခုလက်ကားပဲသွားတာပေါ့ဒီကနော် ဟုတ်တယ်ဗျာကျွန်တော်လက်ကားပဲသွားတယ်ဗျာဒါလေးတွေဟုတ်ဟုတ် GC လေးတွေဟုတ် ဒါဆိုအခု cap တက်လား ဟုတ်ကပ်ပြဗျာ cap ဟုတ် တက်ကိုမှဘာ cap တက်တယ်တရုတ်လားအင်ဒိုလား အင်ဒိုဗျ အင်ဒို ဟုတ် မိုက်တယ်ဒီကောင်လေးဆိုမစိုးဘူးဗျာကျွန်တော်အခုတစ်ခါအခုတရုတ်ဘက်က cap တက်တချို့ပေါ့အကုန်လုံးမဟုတ်ပါဘူးတချို့တွေမှာသူပါချိတ်တဲ့ကောင်တွေပါလာတယ်မျိုးကြီးရှိတယ် ဟုတ်ကဲ့ဗျာ ဒါဆိုရင်အဲ့လိုမျိုးမရှိဘူး ဟုတ်မရှိဘူးဗျာ တော့မိုက်တယ်ပြောလို့ရတယ် ဟုတ် တော့သူကလည်းလူလေးကျွန်တော်အခုကြည့်ရတယ် quality လေးကမစိုးဘူး ဟုတ်ကဲ့ကိုဆိုတော့ဟုတ် မေးပြောတယ်အဲ့တော့ဒီမှာဝါသနာရှင်တွေဆိုရင်အကြံပေးရဒီလိုနေရာမှာ GC မွေးမယ်ဆိုရင်ဒီလိုကိုယ်စီမှာလာပြီးတော့ဗာပြောဟိုတင်ရချင်းတွေစုပြီးတော့ဝယ်ကြပါတော့တန်တယ်လေးမစိုးဘူးလေလက်ကားစီ ဟုတ်တယ်ကိုစိတ်တန်းကြလည်းယူလို့ရတယ်ဒီမှာဟုတ်အုပ်လိုက် စကားနဲ့လာဖန်ဒီကောင်း site တော့ဆိုရင်ဒါပြိုး site ပြောလို့ရတယ်ဗျာ ဟုတ်ကဲ့ကို ဟုတ်ကဲ့နိုင်ဟို cap ပြဆိုတော့ဟိုအစာကြောက်လေးနဲ့နည်းနည်းဆက် on သွားလိုက်လို့ရှိရင်တော့ကိုလိုချင်တဲ့ပုံစံတော့ရောက်မှာပါ ဟုတ်တယ်ဟုတ်တယ် နော်ကို ဒါကတော့ channel ဟာကောလာ review ပါကွာအင်းလေးဘယ်တော့လို့ကွာအင်းလေးစနေခါပါကွာ အင်းလေးခွာချ ဟုတ်တယ်ဗျတော်တော်လှတယ်ကွာဒီကောင်ပြီးတော့ဒီမှာဟိုဟာလေး highway လေးလည်းရှိအော်ချာခေါ်ပေါ့ကို yellow လေးနဲ့ blue ချာနဲ့ကောင်လည်းဆက်ထားတာ အဲ ပေါ့ဒါဟုတ် တော့ကြီးလာတော့ဘယ်လိုရုပ်ဖြစ်သွားတော့
ကြီးတဲ့ရုပ်ကတော့ဒီကောင်ကျွန်တော်အခုကြီးရလောက်ပြောရင်တော့ body ကတော့ဒီ blue butcher body ပေါ့ကိုရအဆက်ပြောက်တယ်ကြတော့သူက yellow လေးအဆက်ပြောက်တယ်ထိုးနေနည်းနည်းစွာတယ်ဒီကောင်က အေးအဆန်းလေးမွေးချင်ဒီလို hybrid လေးမွေးမမမျိုးရင်းနဲ့ထည့်ရမယ်ဆန်းဆန်းမယ်ဒါလေးချန်ပြီး ဟုတ်ပြီးတော့ Android လေးရှိတယ် မိုက်တယ် Android ဆိုတော်တော်မိုက်တာပဲเนาะဒီကောင်တော့ ဟုတ်တယ်ကို Android လေးရှိတယ်ဟုတ် ဒါစတီဝါဒီပဲ စတီဝါဒီပြကိုဟုတ် ရှယ်ပဲဟိုဒါဒိုင်းမလား ဟုတ်တယ်ပြကို အေးရပါလိ ဟုတ်တယ်ပြ အသေးလေးလေး ဒီမှာပဲပေါက်တာ ဝါအာဒါဆိုဈေးတော့မေးလိုက်အခုလက်ကားဆိုဘယ်လိုရောင်းလဲ ဒီကောင်လားဒီကောင်9000 ဘယ်နှကောင်ယူမှာ10ကောင်လောက်ယူရမယ် တကောင်လက်မကောင်ယူ9000ပဲ အော်ဘယ်နှကောင်ယူသူကလက်နေလည်းရောင်းလို့ရတယ် ရတယ်ပေးတယ်ဟုတ်ဒီမှာပေါ့ပေါ့ပေးမှာ တချို့ကဒိုင်းနေမွေးချင်တယ်ဟလားဈေးသက်သက်တာလည်းလိုချင်တယ်လှတာလည်းလိုချင်တယ်ဆိုရင်တော့ဒါလေးကရွေးချက်စရာပဲเนาะ ဟုတ်ဒါကတော့ဟို ဆက်လက်ရှင်ရွေးထားပေးတာ ဟုတ်တယ် ဗီဒီယိုရိုက်မှာမလို့ ယူရိုက်ဖို့ဟုတ်တယ် ဟုတ်ဒါဆက်ရွေးထားပေးတာဒါဆိုရင် Fire and Ice ဟုတ်တယ်ကို ဒါဟို Red Rain ဘယ်ရင်းဟုတ်တယ်ကို ခုနကအင်းလေးကွာ အင်းလေးစနေရဟုတ်အင်းလေးကွာကြတာ ဒါ yellow လေး yellow လေးဟုတ်တယ်ဒါ ARD မာလူဒီကောင် Ocha ဟောချာဟုတ်တေချာရှင်ကြည့်လိုက်တော့เนาะဒီ FN9 နဲ့ဒီ Red Rain မှာကြတော့เนาะဒီကောင်ကပို့ပြီးတော့เนาะ ဟုတ် မိုက်တယ်လို့ပဲเนาะ ဟုတ်တယ်ကျွန်တော်တို့အဲ့ဒါပဲပို့ကြိုက်တယ် မိုက်တယ်လို့ပဲ FN9 ကလည်းငုတ်သွားတယ်သူဘေးနဲ့ရှင်လိုက်ရင်เนาะ ဟုတ်တယ်ဗျာကိုဟုတ် အဲ့ဒီလိုမွေးပါရှားတာဒီကိုရှားတာ ဟုတ်တယ် အဲဒါလည်းတစ်ခုပဲမေးဖို့မယ် ဟုတ်ကော ဒီကံဘယ်လိုစဉ်းစားရေးဘယ်လို idea နဲ့ဟိုမသိရင်စမ်တန်လို့ဘာလို့လဲတော့မစဉ်းစားလို့မရဘူး ဒါကကိုချမ်းလေး idea ပေါ့ကျွန်တော်ပူသားထားပါတော့ကိုထိုးလိုက်ရင်မပြောလို့မို့ အေးကောင်းတယ်အဲ့ဒါအဖုံးပါပြီလား ဒီရော အဲ့ဒါဘယ်တော့မွေးလို့မရဘူးနော်ဒါခဏ for sure ရမှာဒါအသေးတော့ ਨੇ အဲ့တော့ရိုက်ပြီးမယ်သူလုပ်ပြီးမယ်ဆိုရင်လုပ်ပေးတာကျွန်တော် ကိုဆိုလဲအဲ့ FN9 တကောင်ပြန်မွေးမလားစဉ်းစားတယ်အခုကအိမ်မှာဟိုတော့အကိုရဲ့ရှာရှည်ပြီးတော့ကျွန်တော်ရှစ်လာမီနီရှစ်လာရဲ့တလုံးဝယ်လိုက်တယ်ဝယ်လိုက်တော့အဲ့မီနီရှစ်လာလေးကဟိုထားစရာဟိုသူ့အတွက်ဟိုအကောင်မရှိဘူးပေါ့ ဟုတ်ကော FN9 ကတော့ဒီကောင်အေးလီကောင်းလီဟိုလှလီပြလီဆိုတော့ဒီကောင်တစ်ကောင်တော့မွေးကြည့်မလားပေါ့နော် ဟုတ်မွေးပါကိုမျိုးရင်းနဲ့ပတ်သက်လာတော့ကိုဆိုကလိုပြောကျွန်တော်ဒီမှာတတ်နိုင်ဆုံးစောင်းထားပေးတာကျွန်တော်လည်းအများအားကြိုးစားနေရှားတယ်ပဲလိုက်ရှာတာကျွန်တော်လည်းပတ်သွားနေတယ်မျိုး မစိုးပါဘူးအခုတော့ပေါက်လဲပေါက်တယ်ဟိုရောင်းလဲရောင်းတယ် ဟုတ် စုံမဲနော်လာရောက်အားပေးဖို့ ဟုတ်ကဲ့ကိုဖိတ်ခေါ်ပါလားဟုတ်ကဲ့ပါကျေးဇူးပါဗျာကိုဟုတ်ဟုတ်ဒီမှာပေါ့ဒါသူ့ရဲ့ facing ကလေးပေါ့လာဝယ်ခြင်းတဲ့လူတွေပေါ့ဘယ်လာမလဲမေးမှာကြိုးသိတယ်အဲ့တော့ပြောပြလိုက်မယ်ပေါ့နော်ဒီမှာကိုစိုးတဲ့ခုမှဖတ်ကြည့်ရမှာအမှတ်809ပထမထက်ပေါ့နော်သူစီတာကိုလဲပြီးတော့နှစ်ရက်ကွက်မြောက်ဥက္ကလာတဲ့ဒီလိပ်စာလေးကိုဒီနားလေးမှာထိုးပေးလိုက်မယ်လာဝယ်ခြင်းတဲ့လူလာပြီးဒီမှာလာပြီးတော့လေးလာအားပေးဆက်စုအကုန်လုံးချင်တာလုပ်လို့ရတယ်လက်ကားပဲရောင်းတယ်ဆိုပေမဲ့ပေါ့နော်ဓာတ်လီလည်းနည်းနည်းပါကြီးကြရင်ရောင်းပေးတယ်ပေါ့နော်ဒီမျိုးရင်းဖြစ်တဲ့ဒီ FN9 တို့ Onyx တို့ပြီးတော့နောက်ပြီးတော့ hybrid တစ်မျိုးဖြစ်တဲ့ Ocha ပေါ့နော် Onyx နဲ့ဒီ Blue Butcher နဲ့ပေါင်းလဲကောင်းလည်းရှိတယ်ဒိုင်းနေလည်းရှိတယ်ပေါ့နော်ဘာပြောကွာအစုံရမယ်တစ်ခေါက်တော့လာကြည့်စေချင်တယ်ဆိုတော့ကပြန်လိုက်အောင်မယ်ပေါ့နော်နောက်စီမှာပြန်ဆုံးမယ်ကိုဆိုပါကဲကိုဆိုအခုတော့အိမ်ပြန်ရောက်ပြီပေါ့နော်ကိုဆိုမှန်တိုင်းပဲပြောဖို့တခုကြံခဲ့တာပေါ့နော်ကိုရင်တက်ကနေအားလုံးကိုဝမ်းသာစေရကြေဝေးပေးရတယ်ဘာလို့လဲဆိုတော့ကိုဆိုတို့ဒီတောကြိုက်မျိုးကြိုက်ကဘာကြိုက်အကုန်ကြိုက်တဲ့ GC ပေါ့နော် Korean Cobra R&D စုစုပေါင်း3ကောင် Andra ကို1ကောင် Rainbow 2ကောင်ပြီးတော့ Inlay ကွာချ2ကောင်ပေါ့နော်စုစုပေါင်း8ကောင် gateway တက်မှာထည့်သွင်းပေးထားတယ် gateway စီစဉ်အသေးစိတ်ထုတ်ဆိုင်တိုင်းကိုဆိုဒီ post ရဲ့ description မှာပေါ်ပြပေးလိုက်မယ်ပေါ့နော်ဆိုတော့နောက်စီမှာပြန်ဆက်အောင်မယ်ကိုဆိုပါ